ဲ့ကြောင့် All India Radio တနော်ဒီဘူးကောအနလာပိုချီအလမမနိုလီနီအတနီစီအဒမစီမီအဟောလာကေဂျေတာဂလမ်ဘောအာနေချပရစ်မချီလာဂျန်နဲအဂျန်ဘရာဆူအနာရှိမဲဂျယ်ဂျီဘန်မစ်ရှန်ကိုကိုမနဲတောဟမချီတဲ့ချီကာချီကာအချီချဲချဲတဟငါလာတာနဲချစ်မစ္စတာပမခန်ဒမဲလာဟောကနဲဒီချစ်ဘူအဂျန်ဘရာကပူအနာရှိချီအိုကိုမမမချီချဲချဲတဟငါဝဒါလာခပရိုင်မစ္စတာနရန္ဒရမိုဒီမဲလာနေကိုကိုမနဲအတိကောရှမချီလာဂျန်နဲအဂျန်ဘရာယူအနာရှိမအဂျန်အင်နိုကိုကိုမဟောတောအမချီချေတဟကောဒါနဲ့ချစ်မစ္စတာမန်လာခအာရနာချယ်ပရဒေ့စ်ဒစ်ပတီချစ်မစ္စတာချောနာမန်မဘူနီမဒလီမနဲယူနီယံပါဝါမင်းစတာအာကေစင်ကိုချောဂါကနဲစင်တာမချီအန်အက်စ်ပီစီနိပ်ကိုအက်စ်ဂျီဘီအန်ဒိုနဲဒီအက်စ်ဒီစီလာပရဂေပီအက်စ်ယူအလံဘရမန်အာရနာချယ်ပရစ်မဟိုက်ဒရိုပါဝါပရိုဂျက်အဂျီတေဂနာအိုချီပွားချီတာကနဲအာရနာချယ်ပရစ်မဟိုက်ဒရိုပါဝါပရိုဂျက်အဂျီတေချီနာလာတီယာulupi private company la bro me jopega jim cha athu gane a project no psu atacha madona we madoga ji da lakke ba kha center ma chi psu la bro me power project ajigai ba ma central government me arup ga uda ne union power minister me laga chi kha lower subansi district 0 hong atigo chi yu hundu mi chi nami cha tung me taso grayo sela badala ne SDP was a ojing lego name SI age loader me chine police mem chatung hai buni nega bandar do aj ko ne rotiga bakha grayu hai era ji protiga bachi buda la bachi godak tamin me ahan yala po yak age godak sapiga okrene tega ne rohia ba ashumane lower subansi district pokso court ma chin judge jawe plu chai me godak tamin ne godak sapie he ani hun no thona anga aidone ejan ba manga huta pao po hajina latya ba kha ahano yakwa ajina ba me aya dungi chi po raga police station ma fir azo hatela chi kha indian army me west kamyung district wangu ajgo chi melong muwa ma ji wara he kaisa ba apate gan ne aya tika chi imu haga na ba kha army me a ma ji wara ဒေါ်နေယောအပင်းကပရဟိုတာဟနိခိုကမဟောကေစဘာအပတေကနေအငခိုကဘဗဒနေ all bugun welfare society မချေ general secretary ဂျောရူယမ်ချန်မာဖူမေလကနေအဟနဘအထွတ်အထွတ်ကရုဒူယာတေကလာမချေဝရမကရုပယာယာတေကဘောရှတာလာခခိနိကရူပောင်းရဲချက်အဇပရာအဂျီခိပိကနေနဟလကန်ချီ state bank of india sbi bank ဟာရမနေပေါင်းဟီလာဝယူရအရှုဘနဲ့အမှုအယုံပူလစ်မဲအဟံပယကရတိကဘခတဝန်းဒစ်တစ်လုံလာတိကိုချေဂျမ်ပခေန်ရာတဝန်းဒစ်တစ်မုတ်တတိကိုချေစံဂေဒတ်ပါကွန်ကူမဲဒစ်တစ်ညပင်အတိကိုချေတာရတဂျုတ်ဘလုပုံမာဂျီဂျီကဒန်ဘဟာဒူလာမာဤတရဘအဘူတနီကောလနီမာဂျီဂျီကကီဆော်တာမန်အဝတချေဆူရက်စ်ကူမာရာဂျူအဘိမန်ယောစင်ဒိုနဲअनिल कुमार सिंह में मैं दिल्ली म्युनिसिपल कॉर्पोरेशन एसबीआई हरोमा चे चेक आजप्रा दला ने आज की पिग ने तारता जुक आतो चने नहलगन ची एसबीआई माने पाउ ही लवे एगा ची दला ने एसबीआई चीफ मैनेजर में पुलिस लग गेला छ खा एतन ची इतुमिस्मी आहो अलीमा ओन